နိုင်ငံတကာဘာနာရေးအဖွဲ့အစည်းရဲ့ကိန်းဂဏန်းတွေအရမြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးမှုဟာဖွံ့ဖြိုးတိုးတက်နေတော့မဲ့ဆိုပေမဲ့ကုံဆုံးသွားပြီဖြစ်တဲ့2018ခုနှစ်အတွင်းမြန်မာလူမှုအများစုရဲ့စာဝန်တွေရေးစီးပွားရေးပိုင်းနဲ့ပတ်သက်လို့လူမှုကိုယ်တိုင်ကရောလှိလာသုံးသပ်သူတွေကပါအားရစရာမရှိခဲ့ဘူးလို့ပြောကြပါတယ်။2019ခုနှစ်အတွက်လဲခံမှန်းသွက်ချက်မှုတွေကအားရစရာမရှိလာပါဘူး။2019စီးပွားရေးအခြေအနေခံမှန်းသုံးသပ်ချက်ကိုတည်တင်းပသတင်းထောက်မှစုစီစဉ်မှမမေခါကတင်ပြထားပါတယ်ရှင်။အခုချိန်ထိအေးချမ်းမှုမရှိသေးတဲ့ရခိုင်ပြည်အရေးအပါဝင်နိုင်ငံတွင်တခြားအခြေအနေတွေကမ္ဘာစီးပွားရေးတစ်ခုလုံးရဲ့ရိုက်ခတ်မှုတွေကြောင့်2018ခုနှစ်အတွင်းမြန်မာလူမှုရဲ့စီးပွားရေးအခြေအနေဟာဖြစ်ချင်သလောက်တိုးတက်မှုမရခဲ့ပါဘူး။နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ IMF နဲ့ကမ္ဘာဘဏ်လိုနိုင်ငံတကာအဖွဲ့အစည်းတွေရဲ့ဒီနှစ်အတွက်ခန့်မှန်းချက်တွေအရဆိုရင်လေမြန်မာစီးပွားရေးဟာတက်မလာတဲ့အပြင်ကျသွားမဲ့အခြေအနေမှာတောင်ရှိနေတာပါ။ကမ္ဘာပံရဲ့ခံမှန်းချက်မှာမြမစီးပွားရေးအလားအလာဟာအကောင်းဘက်မှာရှိနေပေမဲ့ရင်ဆိုင်ရမှာတွေရှိနေစေဖြစ်တာကြောင့်ထိထိရောက်ရောက်မလုံနိုင်ဘူးဆိုရင်စီးပွားရေးအနာဂတ်အလားအလာပေါ်တက်ရောက်မှုရှိလာနိုင်တယ်လို့တတိပေးထားပြန်ပါတယ်။မြမနိုင်ငံရဲ့စီးပွားရေးဖြစ်ပေါ်တိုးတက်မှုအခြေအနေအလားအလာတွေဥစားပေးဆောင်ရွက်ရန်လိုအပ်တဲ့မူဝါဒအကြံပြုချက်များကိုလေ့လာသုံးသပ်ရေးသားထားတဲ့မြမစီးပွားရေးစောင့်ကြည့်အစီရင်ခံစာမြမ Economic Monitor မှာအဲ့ဒီလိုတတိပေးထားတာပါငွေကြေးဖုံးပွားမှုနှုန်း800ခန့်နှုန်းထိရှိလာမယ်လို့ကမ္ဘာဘဏ်ဘက်ကခန့်မှန်းထားတာတွေမငြိမ်းချမ်းသေးတဲ့ရခိုင်အကြက်တဲအပါဝင်လက်ရှိအစိုးရအနေနဲ့ဒီနှစ်အတွင်းစီးပွားရေးပိုကောင်းလာအောင်လုပ်ဖို့အချိန်အတိုင်းတာနည်းနေတာစတာတွေကြောင့်2019ခုနှစ်အတွင်းစီးပွားရေးပိုကောင်းလာဖို့တိတ်မမြင်လာဘူးလို့တုံ့တက်လာသူကတော့အရင်အစိုးရလက်ထက်ဘဏ္ဍာရေးနဲ့အခွန်အရေးဌာနဒုတိယဝန်ကြီးဟောင်းဦးမောင်မောင်သိမ့်ပါ World Bank ရဲ့လိုရအိပ်ပြားဖို့ပဲရှိတယ် Inflation ကိုသူက 8.8 လို့မှန်းတာပေါ့နော်ရှိနေမနေ့ကရှိတာ 5.5 ကနေ 8.8 ဆိုတော့တော်တော်ကိုတက်သွားပြီဒါပေမဲ့လက်တွေ့မှာကြာတော့ကုန်စည်နှုန်းတွေက 10% လောက်ဖြစ်နေပြီ။ဒါကလည်းပဲဒီ World Bank တို့ဘာလို့ပြောတာ ਨੇ လက်တွေ့မှာလည်းကွာသေးတယ်။လက်တရာအခုကပူဆိုးနေတာပေါ့ World Bank တို့ဘာလို့ပြောတာလဲနည်းနည်းသက်သာသူဖြစ်ပြီးလက်တွေ့မှာပူဆိုးနေတယ်ဆိုတော့ဒီ2019မှာတော့အိတ်ဖောင်းကတော့သိမလို့အိတ်မပိန်သွားအောင်တော်တော်ကြိုးစားကြရမယ်။လုပ်ငန်းရှင်တဦးဖြစ်တဲ့ Sakura Group ကဦးထေးအောင်ကတော့2018ခုနှစ်အတွင်းလူအများရဲ့စားဝတ်နေရေးစီးပွားရေးပိုင်းဟာအားရစရာမရှိခဲ့ဘူးလို့ဆိုလိုက်ပါတယ်။ဒီပြင်အခု2019ခုနှစ်အတွက်စီးပွားရေးတိုးတက်နိုင်ခြင်းအလားအလာပေါ်မှာလည်းမျှော်လင့်ချက်သိကြီးကြီးမမမထားဘူးလို့သူကပြောလိုက်ပါတယ်။အများကြီးမျှော်လင့်မထားပါဘူး။ဒါပေမဲ့အစိုးရတရက်ကနေပြီးတော့သူ့သက်ဆိုင်ရာဒီမှာစီမံကိန်းလုပ်ငန်းတွေပေါ့နော်။အဲလူတွေကိုအများများအကောင့်ထဲဖော်ပေးနိုင်မယ်ဆိုတော့အစိုးရဖော်ပေးမှရမယ်။လုပ်ငန်းရှင်တွေကဖော်လို့မရဘူး။အစိုးရကနေပြီးတော့စီမံကိန်းလုပ်ငန်းတွေတော်တော်များများပေါ့။စီမံကိန်းဆိုတာလည်းဟောအကျိုးရှိတဲ့စီမံကိန်းလုပ်ငန်းတွေပေါ့နော်ဒါတွေကိုတော်တော်များများပေါ်ဆောင်ပေးနိုင်မယ်ဆိုရင်ဒါကဟိုစီးပွားရေးသမားတွေပေါင်းပေါ်ဆောင်ရမှာလေအဲ့ဒီလိုဟာတွေများများပေါ်ဆောင်ပေးနိုင်မယ်ဆိုရင်တော့အလုတ်ကင်ခွင်လန်းတွေအများကြီးထွက်လာမယ်ပေါ့ထွက်လာရင်တော့တက်လာမယ်ပေါ့ဗျအဲ့လိုထွက်မလာဘူးဟလာဒီလိုပဲစီမံကိန်းလုပ်ငန်းတွေကိုဟလာပေါ်ဆောင်ပေးဖို့နှောင့်နှေးနေသေးတယ်ဆိုရင်တော့တိတ်အခက်ခဲရှိလာနိုင်တယ်ဟိုပိုပြီးအခက်ခဲလဲဆက်ရှိတဲ့ပိုရှိလာနိုင်တယ်ပေါ့နော်ပြီးခဲ့တဲ့နှစ်အတွင်းစီးပွားရေးလုပ်ကိုင်မှုအပိုင်းမှာအခက်အခဲတွေရှိခဲ့ပြီးထင်သလောက်ခီးမပေါက်ခဲ့တာကြောင့်ဒီနှစ်2019နှစ်ထဲမှာတော့မလိုလားအပ်တဲ့လုပ်ငန်းခွင့်ပြုမှုပိုင်းကြန့်ကြာတာတွေကိုပြုပြင်ပေးနိုင်မယ်ဆိုရင်စီးပွားရေးလုပ်ရကိုင်ရလွယ်ကူလာပြီးတိုးတက်နိုင်ခြင်းရှိတယ်လို့အကောင်းမြင်သဘောနဲ့တုံ့တက်သွားသူကတော့လူငယ်စီးပွားရေးလုပ်ငန်းရှင်တဦးဖြစ်တဲ့ကိုရဲကျော်စင်ပါ။ဗားရီမျှော်အလိကမျှော်လင့်တာတော့ကျွန်တော်တို့ဒီ export တင်တယ်ကဏ္ဍလေးမှာရုံးလုပ်ငန်းတွေမှာတော့လွယ်စေချင်တယ်ဗျချို့နေရာတွေမှာလွယ်တင်းတလောက်မလို့အရန်ခတ်နေတာတွေအများကြီးပဲမလိုလားအပ်တဲ့ policy တွေချုပ်ထားတာတွေအများကြီးပဲပြီးတော့ရုံးလုပ်ငန်းဌာနဆိုင်ရာမှာလည်းတစ်ခုနဲ့တစ်ခုအချိတ်ဆက်မမိတာတွေလည်းရှိသေးတယ်အဲ့ဒါတွေလွယ်စေချင်တယ်အဲ့ဒါဆိုရင်တော့ပို့ပြီးတော့ကောင်းမယ်ပေါ့အခုဆိုရင် export တစ်ခါတင်မှုတော့ကိုမလိုလားအပ်တဲ့ policy တွေပါကြောင့်တော်တော်ကြတယ်ဟုတ်ပြီးတော့ဒေါ်လာဈေးလေးငြိမ်စေချင်တယ်ဟုတ်အဲ့လောက်ပါပဲဒေါ်လာဈေးငြိမ်ရင်တော့အဆင်ပြေတယ်လူငယ်တေးသန့်ရှင်တဦးဖြစ်တဲ့နဒီထိုက်ကတော့အခြေခံလူရန်းစားတာမကလူရန်းရဲ့ဘဝတွေအပေါ်တိုက်ရိုက်တက်ရောက်စေမဲ့တိုးတက်မှုတွေရလာအောင်အစိုးရဘက်ကဖော်ဆောင်ပေးဖို့မျှော်လင့်ထားပါတယ်။ဟိုဘယ်သူပဲအုပ်ချုပ်အချုပ်ကိုမိပါလို့ပဲသဘောထားပြီးတော့အားကိုးခြင်းနဲ့စိတ်ကတော့ပြည်သူတိုင်းမှာရှိတာပေါ့နော်။အဲ့လိုဆိုတော့
ရှေ့2019မှာလဲပိုပြီးကောင်းလာဖို့ဆိုပြီးအားလုံးကတော့မျှော်လင့်ကြပါတယ်ဒါပေမဲ့ပြောပြပြောင်းလဲနေတာအရင်တက်တက်လမ်းကြောင်းတစ်ခုဖြစ်နေမယ်ဆိုရင်လမ်းကြောင်းဆိုတာအရင်တော့တောင်းကြလမ်းကြောင်းဆိုတာလက်ပေးလက်ယူမျိုးတွေပတ်စံနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆိုတာမဟုတ်ဘူးเนาะသူတို့လမ်းကြောင်းသူတို့ရှိတယ်မှာဒီဘွဲမှာ contract ကဘာလုပ်နေအဲ့လိုဆိုဘယ်နေရာတော့ဘယ်လိုသွားပြီးဆက်တင်လိုက်အဲ့လိုမျိုးဟာဆက်လမ်းကြောင်းပေါ့အဲ့လိုလမ်းကြောင်းမျိုးတွေကလည်းအသက်တွေဖြစ်သွားတော့အကုန်လုံးက အခက်ခဲတွေ့ရပေါ့တွေ့ပြီးတော့အကုန်လုံးနဲ့ထိုင်ရမလို့ထားမလို့ဖြစ်နေကာလလည်းဖြစ်တော့အားလုံးစီးပွားရေးကြက်တဲသူတို့ဖြစ်သွားတာဖြစ်ပါလိမ့်မယ်အဲ့လိုမျိုးပဲဒါပေမဲ့အရင်ပြင်ပြောင်းလဲတာကြားမယ်ဆိုရင်တော့ဟိုခလေးတွေအကုန်လုံးလဲပေါ့နော်အချင်းစာရိုက်တာတွေကပျက်စီးလာနိုင်တယ်လို့သုံးသပ်ချင်ပါတယ် 2019ခုနှစ်ကနေစပါလာတဲ့အဲ့ဒီအကြက်တဲပြင်အခု2019နှစ်တည်းထဲဝင်လာပြီးတိတ်မကြသေးခင်မှာပဲနောက်ထပ်ပြိပခအခြေအနေတစ်ခုထပ်တိုးလာခဲ့ရပါတယ်ကိုယ်တိုင်ထိန်းချုပ်ဖြေရှင်းနိုင်စွမ်းမရှိတဲ့ကမ္ဘာတခြားအခြေအနေတွေရဲ့ရိုက်ခတ်မှုတွေစိုးစိုးရွားရွားမခံရဘူးဆိုရင်တော့မှကိုယ်တိုင်ကင်တွယ်ဖြေရှင်းမယ်ဆိုရင်ဖြေရှင်းနိုင်စွမ်းရှိတဲ့ပြည်တွင်းအကြက်တဲတွေကိုထိထိရောက်ရောက်
တက်နိုင်ကြီးအလားလာဟာမင်းမိန်နေအောင်မှာပဲဖြစ်တယ်လို့တုံ့တက်မယ်ဆိုရင်ဖြင့်ကျိုးចောင်းစီလျော်တဲ့တုံ့တက်ချက်ဖြစ်တယ်လို့ဆိုရမှာဖြစ်ပါရဲ့ရှင်။